မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘီအန်ဒီအသွေးသွေးကကင်ဝေးပြီးကိုစိန်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမ်းမ။ဒီနေ့မေ23ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့လက်ထုတ်တော်ဂျေးရွာကပြည်သူ32ဦးကိုအကြမ်းဖက်စစ်တပ်ရဲ့ခမရ13အပါဝင်ပြူစောတိပူပေါင်းအင်အား80ကျော်ကတပ်ဖြတ်သွားတာလို့လူအခွင့်အရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းခေဦးမြို့နယ်အတွင်းမှာလျှက်စစ်နဲ့စွန့်ဝင်ကြီးဌာနက Transformer အစားထိုးလဲလဲတပ်ဆင်ပြီးလျှက်စစ်မီရရှိရေးဆောင်ရွက်နေတယ်ဆိုတဲ့သတင်းအကြံဖက်စစ်ကောင်စီရဲ့အောင်စရာစစ်တောင်းကတပ်သား2ဦးလက်နက်နဲ့တကွာအလင်းဝင်လာတယ်ဆိုတဲ့သတင်းပြည်သူတွေရဲ့ကူညီဖိမမှုကြောင့်ကြီကားပြားတရားနဲ့ကြီကားအုပ်ထုပ်တရားတလုံးရရှိပြီလို့ဒေါ်လာစစ်ကြောင်းထုတ်ပြန်လိုက်တဲ့တဲ့။ဘူပြင်း6တွေ့တဲ့ကာလမှာကေနီစစ်ဆောင်အတွက်တောက်သုံးရေလိုအပ်နေတဲ့ဆိုတဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီအာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကလက်ထုတ်တော်ဂျေးရွာကပြည်သူ32ဦးကိုအကြမ်းဖက်စစ်တပ်ရဲ့ခမရ13အပါဝင်ပြူစောတိပူပေါင်းအင်အား80ကျော်ကတပ်ဖြတ်သွားတာလို့လူအခွင့်အရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းပေါ့။စကိုင်းတိုင်းမြို့နယ်လက်ထုတ်တော်ဂျေးရွာရှိပြည်သူ32ဦးကိုအကြမ်းဖက်စစ်အုပ်စုလက်အခံတပ်တွေဖြစ်တဲ့ခမရ13အပါဝင်ပြူစောတိပူပေါင်းအင်အား80ကျော်ကအစုလိုက်အပြုံလိုက်တပ်ဖြတ်သွားတာဖြစ်တယ်လို့အမျိုးသားညွှန်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကမေ12ရက်စွဲနဲ့အတိအပြထုတ်ပြန်ပါတယ်။အကြံဖတ်စေအုပ်စုအင်အား80ခန့်ကမေ17ရက်နေ့မနက်9နာရီခန့်မှာလက်ထုတ်တော်ရွာကိုစစ်ကြောင်းထုံးဝင်ရောက်ကဖုန်ကြီးကျောင်းမှာစစ်ဆောင်နေတဲ့အမျိုးသား24ဦး၊အမျိုးသမီး2ဦးနဲ့ရွာထဲရှိအမျိုးသား6ဦးစုစုပေါင်းပြည်သူ32ဦးတို့ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တာပါ။အဲ့ဒီဖြစ်စဉ်မှာပြည်သူ18ဦးခန့်တန်ရာရတဲ့အပြင်အဆိုပါတန်ရာရသူပြည်သူများထဲမှတဦးမှဆေးရုံကိုပို့ဆောင်တဲ့လမ်းမှာသေဆုံးခဲ့ပြီးအမျိုးသမီးကလေးငယ်တွေနဲ့ကလေးမိပါတွေအပါအဝင်ပြည်သူ20ဦးကျော်ခန့်ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ကဂျေးရွာကိုပါမိရှို့ဖျက်ဆီးခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ပြည်သူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်ကိုအကြမ်းဖက်စစ်တပ်ရဲ့လက်အောက်ခံတပ်တွေဖြစ်တဲ့ချင်းမြန်တပ်မှဌာနချုပ်33နဲ့အမှတ်73ချင်းမြန်တပ်ရင်းအမှတ်936စစ်မြေပြင်အင်ဂျင်နီယာတပ်ရင်းအမှတ်929ထောက်ပံ့တဲ့ဆက်သွယ်ရေးတပ်ရင်းနဲ့စစ်မှုထမ်းဟောင်းတွေနဲ့ဖွဲ့စည်းထားတဲ့ပြူစောတိစုပေါင်းတပ်ကတပ်ဖြတ်ခဲ့တာလို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကအသိပေးဖော်ပြထားပါတယ်။လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ပြည်သူတရက်လုံးတန်းတူညီမျှမှုရရှိရေးငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးတည်ဟူတဲ့ဥတီချက်များကိုခိုင်ခိုင်မာမာလက်ဆွဲထားတာကြောင့်အကြံဖက်စစ်တပ်ရဲ့ကျူးလွန်မှုများကိုအပြစ်ပေးအရေးယူနိုင်ရေးအစွမ်းကုန်တာဝန်ယူဆောင်ရွက်သွားမယ်လို့အသိပေးထားပါတယ်။ဆလတင်ဆက်မှာကခင်ဦးမြို့နယ်အတွင်းမှာလျှက်စစ်နဲ့စွန့်ဝင်ကြီးဌာနက Transformer အစားတိုးလဲလဲတပ်ဆင်ပြီးလျှက်စစ်မီရရှိရေးဆောင်ရွက်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘိုခရိုင်ခင်ဦးမြို့နယ်ကျေးရွာတရွာမှာအမျိုးသားညွှန်ရေးအစိုးရလျှက်စစ်နဲ့စွန့်ဝင်ကြီးဌာနက Transformer အစားတိုးလဲလဲတပ်ဆင်ပြီးလျှက်စစ်မီလဲရေးဆောင်ရွက်နေတယ်လို့သိရပါဗျ။လက်စနဲ့ဆွေးဝင်ကြီးဌာနထောက်ပံ့တဲ့ 33 0.4200kVA transformer ကိုတပ်ဆင်ပြီးမေ17ရက်မနက်7:30မိနစ်မှာဖွင့်ပွဲအခမ်းအနားပြုလုပ်ခဲ့တယ်လို့ခေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအသိပေးပြောကြားလိုက်တာပါအကြံဖတ်စစ်တပ်ကဖျက်ဆီးထားတဲ့ transformer မီအားမြင့်ဆက်ကိုအသည့်အစားထိုးလှဲလှဲပေးခဲ့တာလို့လည်းသိရပါတယ်လျက်စနဲ့ဆွေဝင်ကြီးဌာနရဲ့သက်ဆိုင်ရာမြို့နယ်တာဝန်ခံတွေအကြာကာလအတွင်းခြေရွာ14ရွာကိုမီလဲရေးဆောင်ရွက်နိုင်ခဲ့ပြီး Transformer 12လုံးပြင်ဆင်နေစေဖြစ်ကဝင်ကြီးဌာနမှထောက်ပံ့တဲ့ 33 0.4200kVA အမျိုးအစားကိုတပ်ဆင်နိုင်ခဲ့တယ်လို့ဆိုပါရယ်အဆိုပါခန္ဓာကိုမြို့နယ်ပါဖကောင်းဆောင်ဘဂဖတာဝန်ခံဒုတာဝန်ခံလျက်စတာဝန်ခံပြည်သူ့ရင်ခွင်တာဝန်ခံတရားရေးဥက္ကဋ္ဌသတင်းပြန်ကြားရေးတာဝန်ခံဗဏ္ဍာရေးတွက်ဖက်တာဝန်ခံတရားတာဥက္ကဋ္ဌပါဖရုံးအဖွဲ့မူမြို့နယ်ပါကဖရဲဘော်များတိုက်နယ်နှင့်ပါကဖကောင်းဆောင်တူကောင်းဆောင်နှင့်အဖွဲ့များရက်ကြီးပါဖပါကဖများတက်ရောက်ခဲ့ကြတယ်လို့ထုတ်ပြန်ထားပါတယ်။ခေဦးမြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီဘက်ကမီးဖြတ်ထားတဲ့ဂျေးရွာပေါင်း38ရွာနဲ့ Transformer 15လုံးအထိဖျက်ဆီးသွားခဲ့တာပါ။အခုတင်ဆက်မှာကအကြံဖတ်စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကတပ်သား2ဦးလက်နက်နဲ့တကွာအလင်းဝင်လာတယ်ဆိုတဲ့သတင်းပေါ့
ကင်းပြည်နယ်မြောက်ဝတီမြို့ကိုစစ်ကူလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့အောင်စရာဆစ်စင်ရေးမှာရေးပါတဲ့တမ9998တပ်ဖွဲ့ရဲ့ထံမေဆနေရမှာလက်နက်ခဲရညွေနဲ့အတူအလင်းဝင်ခဲ့တယ်လို့ကြားပြစစ်ကြောင်းကထုတ်ပြန်ပါတယ်။အယူမတန်အမြင့်မှန်တဲ့ပြည်သူမြေတာခံယူကဖြင့်တမိုင်းလဲလှငွေလဲရလို့ကြားပြစစ်ကြောင်းကထုတ်ပြန်ထားပါတယ်။ ကြပြူစစ်ကြောင်းအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်ကနေလက်နက်ခဲယံအပြည့်အစုံနဲ့တကွာပြည်သူရင်ခွင်ခေလုံလာသူတွေကိုအမြဲတမ်းကြိုဆိုနေတယ်လို့လည်းအသိပေးထားပါတယ်။ကရင်ပြည်နယ်မြောက်ဝတီမြို့ကိုဦးတီလာနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကိုကြပြူစစ်ကြောင်းအပါဝင်တော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေကခုခံတိုက်ခိုက်နေတာပါ။ ကြပြူစစ်ကြောင်းကတော့ကရင်ပြည်နယ်နေရာအနှံ့မှာတိုက်ပွဲတွေပြင်းထန်လျက်ရှိနေတာကြောင့်မိဘပြည်သူများအနေနဲ့ဘေးကင်းရာအရပ်မှာသတိပြုနေထိုင်ကြဖို့နဲ့ပြည်သူ့ဆန္ဒနဲ့ဆန့်ကျင်ပြီးအာဏာရှင်တစုအတွက်အသက်ပေးနေတဲ့စကားစတပ်သားတွေအနေနဲ့လည်းပြည်သူ့ကာကွယ်ရေးတပ်မတော်ထံအလင်းဝင်ကြဖို့တိုက်တွန်းတယ်လို့ထုတ်ပြန်ကြမှာအသိပေးထားပါတယ်။ ဆလတ်တင်စပေးမှာကတော့ပြည်သူရဲ့ကုညီဖေးမမှုကြောင့်ជីကပြားတရားနဲ့ជីကအုတ်ထုတ်တရားတလုံးရရှိပြီလို့ဒေါနာစစ်ကြောင်းထုတ်ပြန်လိုက်တဲ့သတင်းမှာပြည်သူရဲ့ကုညီဖေးမမှုနဲ့ជីကပြားတရားနဲ့ជីကအုတ်ထုတ်တရားတလုံးရရှိခဲ့ပြီလို့တောင်ပိုင်းစစ်သေးတာစစ်သေးတာခွဲအမှတ်3ကွက်ကဲမှုအောက်ရှိဒေါနာစစ်ကြောင်းက PVTV ကိုပြောပါရယ်ပြူဟာ36ဆစ်စင်ရဲ့နေမြင့်မှာအခြေချလှုပ်ရှားနေတဲ့ PDF ဒေါနာစစ်ကြောင်းထံကိုမနေ့ကအသက်ငယ်ជីကအုတ်ထုတ်တို့ရောက်ရှိခဲ့ပြီးပထမအကြိမ်တက်ခွဲခုနှစ်တက်ခွဲ၄နဲ့စစ်ကြောင်းအတွင်မတက်ဆင်ရသေးတဲ့ရဲဘော်အချို့ကိုတက်ဆင်ပေးသွားမှလို့သိရပါရယ်ဒေါနာစစ်ကြောင်းစစ်ရေးဌာနမှရဲမေစကလကအသက်ငယ်ပစ္စည်းတွေကိုတက်ခွဲတိုင်းမတက်ဆင်နိုင်သေးဘူးအခုကတက်ခွဲ၄ခုနှစ်ကိုတက်ဆင်တာပါ တက်ခွဲ6ကတော့လုံးဝမတက်ဆင်ရသေးပါတက်ခွဲ7နှစ်ကတက်ဆင်ထားပေမဲ့အနည်းငယ်ကြာမှသေးတယ်လို့ပြောပါရယ်ဒေါနာစစ်ကြောင်းမှာတက်ခွဲ7မှာတက်ခွဲ8အထိရှိပြီးကော့ဂရိတ်မွန်တနင်္သာရီတို့အထိစစ်ရေးလှုပ်ရှားမှုနယ်မြေတွေမှာတော်လိုင်းရေးပူပေါင်းအဖွဲ့များနဲ့ရင်ဆိုင်တိုက်ပွဲဝင်နေတယ်လို့ဆိုပါရယ်ရဲမေစကလကကျမတို့စစ်ကြောင်းရဲ့စနိုက်ပါတလက်ဝဲယူနိုင်ရေးပြည်တော်ဝင်ပြစ်
ကျွန်တော်တို့ရဲ့ကမ္ဘာကိုအသက်ကြီးကအောင်ရှင်ရဲ့အကြံဖတ်စစ်တပ်ခလာရ299ကိုနဲ့ရင်ဆိုင်တိုက်ပွဲမှာကြာသွားခဲ့တဲ့အတွက်ကမ်ပိန်းခဏရန်နာထားရတယ်လို့ပြောပါရ ရှေ့တန်းမှာအသက်ဆုံးတိုက်ပွဲဝင်နေတဲ့ရဲဘော်တွေအတွက်အသက်ကယ်ကြီးကအုတ်ထုတ်တို့မှာအရန်အရေးပါပြီးမကြဆုံးသင့်မဲကြဆုံးသွားရတဲ့အဖြစ်မျိုးမရှိရလေအောင်အခုလိုတက်ဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိတယ်လို့လဲဒေါနာစစ်ချောင်းကအသိပေးထားပါတယ် ထပ်မံပြီးတော့တင်ဆက်ပေးမှာကတော့ပူပြင်း၆တွေ့တဲ့ကာလမှာကင်းနီစစ်ဆောင်တွေအတွက်တောက်သုံးရေလိုအပ်နေတယ်ဆိုတဲ့သတင်းပါ ပူပြင်း၆တွေ့တဲ့ကာလမှာကင်းနီတေသားကဆစ်ဆောင်ပြည်သူတွေအတွက်တောက်တုံးရေလိုအပ်နေတယ်လို့ကင်းနီပြည်ဆစ်ဘေးဆောင်ကူညီဆောင်ရှောက်ရေးကွန်ရက်ကပြောပါရယ်အလူရှင်တွေရဲ့ကူညီမှုနဲ့ကင်းနီပြည်ဆစ်ဘေးဆောင်စခန်းရေလိုအေးတဲ့ဘဝမျိုးရရှိဖို့ရေလိုအပ်တဲ့ဆစ်ဆောင်ပြည်သူတွေအတွက်ရေလာလှူပေးကြပါလို့ပြောပါရယ်အလူရှင်တွေရဲ့ကူညီမှုနဲ့ကင်းနီပြည်ဆစ်ဘေးဆောင်စခန်းအချို့ကိ
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရဲ့လူထုစနပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားပါမယ်။ရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းကတထောင်114ရက်မြောက်အဖြစ်နဲ့အကြံဖတ်စစ်တပ်ကြောင်းရှုံရေးစနပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါရစေ။ စနပြတော်လန်ပြည်သူတွေကရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ကအကြံဖတ်ဆရာနာရှင်အမြင့်ပြတ်ချင်းမုံရဲ့ချီတက်စနပြခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကျေးတီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြောင်းရှုံရေးစနပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလှည့်ကျေးတီတော်လှန်ရေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိ
ရှောင်ရေး စနပြ တပိတ်ကို ဒီကနေ့ မှာ ပြုလုပ်ခဲ့ကြပါတယ် စနပြ တော်လှန်ပြည်သူတွေက အောင်လာလွှင့်မီ ဒေါင်းသွေးနေ တပိတ်စစ်ကြောင်းဆိုတဲ့ စာသားကို ကိုင်ဆောင်ပြီး အကြမ်းဖက်စစ်တပ် ကြာရှောင်ရေး ဟစ်ကြွေးမှုတွေ ပြုလုပ်ခဲ့ကြပါတယ် ဒေသခံ တော်လှန်ပြည်သူတွေဟာ နယ်မြေမငြိမ်သက်မှုတွေ ကြားရတဲ့ကနေ အကြမ်းဖက်စစ်တပ် ကြာရှောင်ရေး စနပြ တပိတ်ကို နေ့စဉ် ပြုလုပ်နေကြတာပါ ဒါကတော့မေ 23ရက်နေ့သတင်းတွေနဲ့လူထုစနပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။